အားလုံးမင်္ဂလာပါဒီနေ့ unbox လုပ်ပြီးကြည့်မယ့်ဖုန်းလေးကတော့ ViVO ရဲ့2,900,000 ဝန်းကျင်က Y15S လေးကို unbox လုပ်ပြီးအတူကြည့်မှာဖြစ်ပါတယ်ကျွန်တော်ဒါကတော့ViVO Y15S လေးပေါ့နော်သူကကျွန်တော်တို့ 0.7 လောက်အထူရှိတဲ့ silicone လေးပါမယ်နောက်ပြီးရင်ဒါကျွန်တော် user guide ရဲ့ catalog ရဲ့ပါမယ်ပေါ့သူရဲ့ specification တွေရေးပေးထားတယ်ကျွန်တော်တို့ camera 13 နဲ့ 2 နဲ့ selfie က8 megapixel battery 5000 mAh fingerprint က side mount fingerprint ပေါ့အထူက 8.28mm ဆိုတော့အရင်ထူလည်းကြီးတော့မဟုတ်ဘူးเนาะကျွန်တော်တို့ကြည့်တော့တူတူကြည့်အောင် okay ကျွန်တော်တို့ဒါကတော့ ViVO Y15S လေးပဲဖြစ်ပါတယ်သူတို့ခေါ်တာတော့ဒါ green လို့လည်းခေါ်တယ်ဗျာဒီကောင်ဒါပေမဲ့လှတယ်ဗျာเนาะခိုးပြလို့ဆိုင်သူရဲ့ diagonal shade တွေ vertical line စင်းတွေကဖုန်းကိုတော်တော်ဆွဲဆောင်မှုရှိစေတဲ့ design တွေဖြစ်ပါတယ်2,900,000 ဝန်းကျင်ဖုန်းဖြစ်တဲ့အတွက်ကတော့နောက်က cover plastic cover ပဲရပါမယ်ကင်မရာကတော့နှလုံးပါပါမယ်13 megapixel main camera ရဲ့2 megapixel depth sensor တွေပါမယ်ပေါ့ပြီးရင်ကျွန်တော် camera selfie ကတော့8 megapixel ပါ pop ကတော့ micro pop နဲ့ပဲလာပြီး3.5mm audio jack ပါမယ်ပြီးရင် speaker တော့တစ်လုံးပဲပါမယ်ဗျာဒီဈေးဝန်းကျင်ဆိုတော့เนาะကျွန်တော်အပေါ်ဘက်ချမ်းနောက်ဒီမှာ power button မှာတော့ကျွန်တော် fingerprint လေးပါဝင်ပါတယ် fingerprint ပါဝင်တဲ့2,900,000 ကျော်မှာဆိုတော့ဒါဈေးမဆိုးဘူးပေါ့နော်ပါတဲ့ feature ဆုံးပဲပေါ့တချို့အခု Y01 တို့ပါလို့ဆိုတော့ fingerprint မပါဘူးထင်တယ်အဲ့ကောင်လေးကျွန်တော်တို့ unbox လုပ်ပေးပြီးသားပါဒါတော့ဘောလုံး app တောင်းပြီးရင်ဖုန်းကဒီမှာဗျာ 5000 mAh ထိုးပြီးမြဲအရင်ထူလည်းကြီးမဖြစ်ဘူးเนาะဒီ camera band ပေါ့နော် camera band ကတချို့ဖုန်းတွေမှာ camera band အရင်ထွက်တယ်ဒါဒီကောင်ကတော့ camera band မဆိုးတလောက်လေးထွက်တယ်ဆိုတဲ့အနေထားမှာပဲရှိတယ်ဒီ budget smartphone အနေနဲ့ကတော့ပပကြစ်ကြစ်ပေါ့နော် ViVO ရဲ့ထုံးစံတိုင်း design အသွင်ပြင် shape လေးတွေကလည်းတော်တော်လှတာကိုတွေ့ရပါတယ်သူအာသွင်းကောင်းအာသွင်းကြိုးပါပါမယ်အဲ့တော့အာသွင်းကောင်းကတော့ကျွန်တော်တန်းဝက်ပဲပေါ့နော် 5000 mAh ကိုတန်းဝက်နဲ့အမုံသုံးပြီးတော့အမုံသွင်းရပါမယ်3 cat slot ဖြစ်သွားတဲ့အတွက်ကတော့ single 2 cat memory cat ပြိုင်တူချိတ်ဆက်ပြီးတော့အသုံးပြုနိုင်ပါတယ်ဒီကောင်ရဲ့ version ကတော့ကျွန်တော်တို့ RAM 3 32GB ပါ RAM 3GB 32GB ပါဒီကောင်လေးကတော့ကျွန်တော်တို့ officially မဟုတ်ဘူး Time Global လုံးနေပေါ့နော်အဲ့တော့ဖွင့်လိုက်ပြီးဆိုတော့ Time စာနဲ့လာတယ်ဒါပေမဲ့အတူတူပါပဲကျွန်တော်တို့ဒီမြန်မာပြည်မှာရောင်းတဲ့ ViVO Global တွေနဲ့ Time Global နဲ့ထိုင်လန်ဘက်ကသွင်းတဲ့အလုံးတွေမို့လို့ပေါ့နော်ကေဟုတ်ပြီးအဲ့တော့ကြည့်အောင်အဲ့တော့ကျွန်တော်တို့ဒီနေရာမှာဒီဖုန်းရဲ့အားနည်းချက်လို့တော့ပြောလို့မရဘူးပေါ့နော်ဒီဖုန်းရဲ့အားနည်းချက်ဆိုတာတဲ့ဒီဈေးဝန်းကျင်မှာရှိတဲ့ ViVO ဖုန်းတွေမှာမြင်တွေ့နေကြအတိုင်းပဲချင်းနေ bezel တွေကလည်း bezel လေးနည်းနည်းထူတယ်ရှင်းလေးထူတယ်ပေါ့ဒီဘေး design သားနာကတော့တော်တော်လှတယ် fingerprint ကတော့ဒီမှာတစ်ခါတည်းပါပါတယ် side mount fingerprint လေးပါတယ်ပေါ့တချို့ကြတော့လေ2 သိန်းကျော်ဝယ်တယ်အနေထားမှာဒီလို fingerprint လေးနဲ့ဆိုတော့ပို့ပြီးတော့သဘောကျတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမဲ့လက်မလေးနဲ့ fingerprint လုပ်လို့ရပါတယ်ကျွန်တော်တို့ဒါကတော့ ViVO Y15S ရဲ့ကိုမြင်တွေ့ရမယ်အနေထားပါဒီ Google service တွေအားလုံးကလည်းအကုန်လုံးပါဝင်ပြီးတော့အလုပ်လုပ်ပါတယ်နောက်ပြီးတော့ဒီကောင်ရဲ့ brightness ပေါ့ display brightness ကအဆုံးထိတည်တဲ့အချိန်မှာတော်တော်လင်းနေဆိုတဲ့အနေထားမှာရှိပေမဲ့သူ့ရဲ့ resolution က 720p ကတော့တေချာကတ်ကြည့်တယ်ပုံမှန် end user တယောက်အနေနဲ့မသိတာဘူးမဲ့ကျွန်တော်တို့ဒီမှာတော့ display ကနည်းနည်းဖွာတယ်ဆိုတဲ့အနေထားမှာတော့ရှိတယ်ပြီးရင်ကျွန်တော်တို့ဒီကောင်ရဲ့ speaker တွေအတန်တွေဟိုလဲစမ်းကြည့်မယ်ပေါ့နော်အဲ့တော့မစမ်းခင်မှာအရင်ဆုံးကင်မရာလေးတစ်ချက်ကြည့်အောင်သူရဲ့13 megapixel ကင်မရာလေးဘယ်လိုနေတော့တော့13 megapixel ကင်မရာမစမ်းခင်မှာကျွန်တော်တို့သူကဒီမဲ့ super macro တွေ bokeh တွေတခါတည်းပါတယ်ပေါ့နော်bokeh effect တွေရိုက်လို့ရတယ်အဲ့ဒါတော့ ViVO မှာပါတယ်နောက် more မှာ ViVO တွေမှာပါနေကြဖြစ်တဲ့ live photo တွေနောက် promo တွေ promo ပါတာလည်းကောင်းတယ်စိတ်ကြိုက် click ချင်တဲ့သူတွေအတွက် quality ဖြစ်မယ် video မှာတော့ကျွန်တော်တို့ဘယ်လောက် resolution နဲ့ရိုက်လို့ရတော့ video resolution အနေနဲ့ကတော့ကျွန်တော်တို့1080p full HD နဲ့အထိပါရိုက်လို့ရတယ်ဒီဟုတ်ပြီးတော့ဒါ photo နောက် camera beauty ဒါကတော့ ViVO ဖုန်းကင်နေကြလူတွေဆိုတော့ပို့ပြီးတော့ရင်းနှီးမှာပါထောင်ပြီးတော့ရှေ့ camera ပဲတစ်ခါပဲ beauty အနေထားနဲ့ရိုက်လို့ရတယ်ကျွန်တော်ပုံမှန်13 megapixel photo ကိုပဲစမ်းကြည့်လိုက်မယ်ပေါ့နော် okay အဲ့တော့ filter တွေပါရင်မထည့်တော့ပါဘူးနောက် full နဲ့ရိုက်မလား 4:3 နဲ့ရိုက်မလားfull frame နဲ့ရိုက်ကြည့်အောင်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့ဟာလေးပဲနမူနာစမ်းကြည့်မယ်ပေါ့နော်ကျွန်တော်တို့ဒီထဲမှာရိုက်တဲ့ဟာเนาะသူ detail လေးတွေတော်တော်ရတယ်ပေါ့နော်သူ့ရဲ့13 megapixel camera ဒါပေမဲ့ dimension ကြီးလိုက်ရင်တော့ဒီ ViVO ရဲ့ထုံးစံတိုင်းတော့သူကလင်းနဲ့ဖွေးတဲ့ဘက်ကိုပို့သွားတယ်ပေါ့နော်အဲ့ဒါ detail တွေတော်တော်ရပါတယ်သူ13 megapixel လေးက
သူစီတဲ့အနေထားနဲ့တော့ရိုက်လို့အဆင်ပြေတဲ့အနေထားမှာရှိတယ်ပေါ့နော်သူကင်မရာလေးနောက်ကျွန်တော်တို့ selfie ကင်မရာတစ်ချက်ကြည့်အောင် selfie selfie က8 megapixel selfie ကတော်တော်လန်းတာပဲဗျသူကokay เนาะကျွန်တော်မှုန်ချောတော့တာပဲမှုန်ချောတာမရိုက်လိုက်ပြီးเนาะ8 megapixel ဆိုဒါကတော့ဟို ViVO ကင်နေကြ user တွေဆိုလဲသိပါပဲ ViVO တွေကဒီ selfie ဘိုင်း ViVO Oppo တွေက selfie ဘိုင်းကတော့တကယ်တော်တော်မိုက်တဲ့အနေထားမှာရှိရပေါ့เนาะရရပြူရတဲ့အနေထားမှာbokeh ထည့်ပြီးတော့ရိုက်ကြည့်အောင် bokeh နဲ့ရိုက်image processing လောက်တာလဲတကယ်မိုက်တယ်ဒီဘေးတွေမှာဒါကျွန်တော် bokeh ရှေ့ကြည့်နာဝါရိုက်တဲ့အနေထားမှာရိုက်တာမှာလဲဘေးအလားအသားတွေဖြတ်တဲ့အခါမှာတော်တော်တက်တက်ရဖြတ်ပြီးရပေါ့နော်ဒီ2,900,000တန်ဖုန်းတစ်လုံးအနေနဲ့တော့မစိုးဘူးbacklight HDR ရိုက်လို့ရလားဒါကကျွန်တော်တို့ against the light ပေါ့နော် backlight HDR နဲ့ရိုက်တာဒါနောက်မှာအလင်းရောင်တွေအများကြီးရှိနေတဲ့အချိန်မှာရိုက်တဲ့ဟိဆိုရင်တော့ရိုက်လို့ရတာတွေ့ရပါတယ်အဲ့တော့မစိုးပါဘူးအဆင်ပြေတယ်ဗျာဒီဈေးဝန်းကျင်2,900,000မှာကင်မရာလေးသူ့အနေထားနဲ့သူအဆင်ပြေတဲ့အနေထားမှာရှိတယ်ဒါတော့ကျွန်တော်တို့ ViVO Y15S လေးရဲ့ရုပ်ထွက်တဲ့အတန်ပါအတန်ကတော့အရင်ကျဲဆိုတဲ့အထဲမှာမပါပေမဲ့နားထောင်လို့တော်တော်အဆင်ပြေတဲ့အတန်ထွက်ကိုရတယ်အတန်တော့အရင်မကျဲဘူးဒီကျွန်တော်တို့ဒီသေးဝင်းချင်းမှာရှိတဲ့ display တွေရဲ့ထုံးစံအတိုင်းကတော့ဒါကျွန်တော်တို့ဟိုရုပ်ထွက်ကာလအနေထားအနေနဲ့2,900,000 2,800,000ဝန်းကျင်နဲ့ display အနေနဲ့သူ့ရဲ့ဒီ color brightness တွေ contrast တွေကလက်ခံလို့ရတဲ့အနေထားတစ်ခုမှရှိရဲဒါပေမဲ့ဒီ pixel ရဲ့ 720p ဖြစ်နေတဲ့အတွက်ကတော့ resolution 720p ဖြစ်နေတဲ့အတွက်နည်းနည်းလေးတေချာကြည့်မယ်ဟဲ့ဆိုရင်ဒါ pixel တွေဖွာတာဆိုတဲ့ပြဿနာလေးရှိတာရဲ့နောက် viewing angle နည်းနည်းပဲရတာပေါ့နော်စောင်းကြည့်တဲ့အချိန်မှာ color တွေဆူဆူတောက်တောက်မမြင်ရဘဲနဲ့အပေါ်ကဒဲကြည့်မှလုံးဝကြီးကြီးလေးလေးမြင်ရတဲ့အနေထားအဲ့ဒီဟာပဲပြောစရာရှိရပေါ့ကျန်တာကတော့ဒီဈေးဝန်းကျင်ဖုန်းတစ်လုံးအတွက်ကတော့သူ့ display ဟာတော်တော်လေးကိုကောင်းပါတယ်ကျွန်တော်တို့ Y15S မှာမြင်တွေ့ခဲ့ရတာအတန်နဲ့ရုံနဲ့ကိုမြင်တွေ့ခဲ့ရတာပေါ့နောက်တစ်ချက်အနေနဲ့ကျွန်တော်စမ်းပြီးပြရှိရဒီကောင်လေးရဲ့ fingerprint တော့တစ်ချက်ကြည့်ပြီးမယ်ပေါ့နော် fingerprint လည်းတက်ပါတယ်ပေါ့နော်ဒီမှာကြည့်လိုက်ပေါ့နော်ကျွန်တော်ဒီမှာတွေ့လားတင်ပွဲပဲ fingerprint လည်းမဆိုးပါဘူးနော် hello မင်္ဂလာပါပြောရတဲ့ဟိုပါရပါ hello အေးဘာမှမဟုတ်ဘူးအကိုကြီးစင်ကက်ဟိုဟာဖုန်းဆန်းကြည့်တာညီအဲ့ဒါဟိုဒါအတန်ဖန်းနေသည်အော်လားမဟုတ်ဘူးမို့လားဟုတ်ကွယ်နော်အေးဟုတ်ပြီအတန်ဖန်းနေသည်အော်လားမဟုတ်လားဆန်းပေးတာဒီက Y15S ကိုအေးဒါပဲနော်ဟုတ်ကွယ်ရဒါဆိုရင်ကျွန်တော် Y15S ဒီကောင်လေးသုံးမဟိဆိုရင် recording လေးပါပါတယ်အတန်ဖန်းနေသည်ဟိဆိုရင်လည်းမအော်ဘူးပေါ့နော်အတန်ဖန်းခဲ့တဲ့ file ကိုနားထောင်ခြင်းပဲဟိဆိုတော့ကျွန်တော် file နဲ့ကိုဝင်လိုက်ပေါ့နော်အခုနာဆန်းခဲ့တာအေးဘာမှမဟုတ်ဘူးအကိုကြီးစင်ကက်ဟိုဟာဖုန်းဆန်းကြည့်တာကျွန်တော်တို့အနေနဲ့ဗျာအနှစ်ချုပ်အနေနဲ့ဒီ Y15S လေးရဲ့အနှစ်ချုပ်အနေနဲ့ပြောရမယ်ဟဲ့ဆိုရင်ဒီလကုံရဲ့ပေါ့နော်လာဆန်းပိုင်းမှာViVO fan တွေအတွက်နောက်ထပ်ရွေးချယ်စရာဖြစ်တဲ့ ViVO Y15S လေးကတော့ဝယ်လို့ရနေပြီသူ့မှာပါဝင်တဲ့ feature တွေလည်းရှိမှကျွန်တော်ပြခဲ့တဲ့အတိုင်းပဲဒီကျွန်တော်တို့လုပ်ငန်းအတွက်သုံးမယ်ဟဲ့ဆိုလဲ call recording မှာကောင်းကောင်းအလုပ်လုပ်ပြီးတော့အဆင်ပြေတာတွေ့ရတယ်ပုံမှန်သုံးနေကြ Google service လည်းသုံးလို့ရတယ်လို့ခုမှပါဝင်တဲ့သူ့မှာပါဝင်တဲ့13 megapixel ကင်မရာလေးကလည်းကောင်းကောင်းအလုပ်လုပ်ရတာတွေ့ရပါတယ်ဓာတ်ပုံဖြုတ်ထွက်လေးတွေတော်တော်အဆင်ပြေတဲ့အနေအထားမှာရှိပါတယ်နောက် selfie ကင်မရာဆိုရင်လည်း ViVO ရဲ့ထုံးစံတိုင်း8 megapixel ဆိုပေမဲ့တော်တော်အလုပ်ဖြစ်တဲ့ selfie ကင်မရာလေးပါတယ်လို့ပြောရင်းနဲ့ဒီနေ့ unbox လုပ်တဲ့ Y15S unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ